မင်္ဂလာပါရှင်။ခွန်ခမ်း Entertainment YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့တန်ဆင်လို့ပရိသတ်တွေဘဟုသုတရရှိစေဖို့ပြောပြပေးမယ်။အကြောင်းအရာတစ်ခုကလျှက်စစ်တပ်အားထုတ်လုပ်နိုင်တဲ့ဒူးဆန်းအံ့ဩဖွယ်လျှက်စစ်ငရှင်တွေရဲ့အကြောင်းပဲဖြစ်ပါရစေ။တင်ဆက်မှုမစတင်ခင်မှာတန်ဆင်လို့ Channel ကို Like and Subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါရစေ။ဘဟုသုတရဖွယ်အကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘေးနာကချက်ပြီးခေါင်းလောင်းကိုနှိပ်ထားပေးပါရှင်။ Alert Fresh ဟာအများအပြားလျှက်စစ်ငရှင်လို့ခေါ်တဲ့မျိုးစုရှိ Natrophic ရေကြို၅မျိုးစိတ်ဖြစ်ပြီးတော့တောင်အမေရိကရေကြိုဒေသတွေမှာနေထိုင်ကျက်စားကြပါတယ်။သူတို့ဟာလျှက်စစ်တပ်အားထုတ်လွှတ်ပြီးတားကောင်တွေကိုဖမ်းယူစားတောက်နိုင်ပြီးသူရဲ့စွမ်းဆောင်မှုကြောင့်လူသိများပါတယ်။သူဖြစ်စီကမူ၎င်းအမည်မှာလျှက်စစ်ငရှင်လို့ဆိုတော့လေငရှင်မျိုးစိတ်အစစ်တွေနဲ့နှီးကပ်မှုမရှိပါဘူး။ငခုမျိုးစိတ်များနဲ့ပုံမဆက်ဆက်မှုရှိတဲ့၅မျိုးဖြစ်ပါတယ်။2019ခုနှစ်မှာမမျော်လင့်ထားတဲ့နောက်ထပ်မျိုးစိတ်နှစ်ခုကိုရှာဖွေတိရှိသည့်အထိတိုင်အောင်သူဟာရာစုနှစ်နှစ်ခုကျော်ကြာမိုနိုထိုက်ပင်မျိုးစိတ်ဖြစ်တယ်လို့ယူဆခဲ့ပါတယ်။လျှက်စစ်ငရှင်ရဲ့ခန္ဓာကိုယ်မှာရှေ့လျား၍စလင်ဒါပုံသဏ္ဍာန်ကိုရရှိပြီးပုံမှန်အားဖြင့်အရှိန်2မီတာ6ပေ9လက်မအခန့်အထိရှိပြီးအလေးချိန်20ကီလိုဂရမ်44ပေါင်ရှိပါတယ်။သူတို့ရဲ့အယောင်အသွေးဟာနောက်ကျောမှာမိခိုးရောင်ဝမ်းပိုင်မှာအဝါရောင်ဒါမှမဟုတ်လိမ္မော်ရောင်ဖြစ်ပါလေအရွေးရောက်ပြီးအမများရင်ဝမ်းပိုက်မှာပိုနှက်တဲ့အယောင်လေးရှိပါလေ၎င်းတို့မှာအကြီးကုံတွေမပါပါဘူးသူတို့ရဲ့ဗဇက်ဟာသွေးကြောအများပြားနဲ့ဖွဲ့စည်းတိဆောက်ထားပြီးဗဇက်ကိုအဆုပ်အဖြစ်အသုံးချတတ်ကြပါလေလျှက်စီငရှင်တွေဟာတာမန်ငရှင်တွေနဲ့မတူညီကြပါဘူးလျှက်စီငရှင်ရဲ့အမီးမှာလျှက်စစ်ထုတ်လုပ်တဲ့အင်ဂါတွေပါဝင်ပြီးဘိုးအား300ကနေ650ဘိုးအားအထိထုတ်လွှတ်နိုင်ပါလေ၎င်းဘိုးအားပမာဏသည်လူတအူအားအန်တရီဖြစ်စေနိုင်တဲ့ပမာဏဖြစ်ပါလေအမီးပိုင်းဟာခန္ဓာကိုယ်အလျားရည်လေးပုံတစ်ပုံခန့်ရှိပြီးအောက်ပိုင်းမှာရေရွက်တွေပါရှိပါသည်သူတို့ဟာပုံမှန်အားဖြင့်တကောင်နဲ့သွာလာလှုပ်ရှားလေရှိတော်လေတခါတလေမှာအစာရှာဖွေတဲ့အခါမှာအုပ်စုလိုက်အစုအဝေးနဲ့လှုပ်ရှားတတ်ကြတယ်သူတို့ဟာအမီးကိုအသုံးပြုပြီးမျိုးစိတ်တူငါးများနဲ့အဆက်အသွယ်လှုပ်ပြုတ်လှုပ်ကြပါသည်ကိုယ်ခန္ဓာရဲ့80ရာခိုင်နှုန်းခန့်ဟာလျှက်စစ်တပ်အားထုတ်လုပ်နိုင်ပြီးတဘာဝအရာတားခံကိုဖမ်းယူရမှဖြစ်စီမိမိကိုယ်ကိုကာကွယ်ရမှဖြစ်စီလျှက်စစ်ဓာတ်အားနှင့်တိုက်ခိုက်လေရှိပါသည်လျှက်စစ်ငရှင်တကောင်ရင်ခန္ဓာကိုယ်အတွင်းမှလျှက်စစ်ဓာတ်ထုတ်ပြီးတဲ့အာယုံကျောဆဲလို့ခေါ်ဆိုတဲ့တ िश ူပေါင်း6000ခန့်ရှိနေပါသည်ဘိုးအား300ကနေ600အထိထုတ်လုပ်ပေးနိုင်ပါသည်လျှက်စစ်ငရှင်တွေဟာအမေးဆုံးတစ်တော့မှကြောက်စရာအကောင်းဆုံးတလိမ့်ဆန်မျိုးစိတ်တစ်ခုဖြစ်ပြီးသူရဲ့လျှက်စစ်ဓာတ်အားဟာလူတအူးကိုတည်ဆုံသွားလောက်အောင်ပြင်းထန်ပါလေသူတို့ဟာအမြင်အာရုံအားနေတာကြောင့်အစာရှာဖွေရမှခက်ခဲမှုတွေရှိကြတယ်။ဒါကြောင့်တားကောင်ရှာဖွေရမှသူတို့ဟာလျှက်စစ်ဓာတ်အားတော်တော်များများနဲ့အထောက်အကူပြုရှာဖွေကြပြီးပတ်ဝန်းကျင်မှရှိတဲ့တားကောင်တွေရဲ့တည်နေရာကိုသိရှိအောင်ပြုလုပ်ကြပါလေ။အစူးပါရှိတဲ့တားကောင်ကိုစားတော့မယ်ဆိုရင်သူတို့ရဲ့ဗဇက်ထိခိုက်မှစိုးတာကြောင့်လျှက်စစ်နဲ့ရှော့တိုက်ပြီးမှအလွဲတကူစားတောက်လေရှိပါလေ။သူတို့ဟာဗဇက်ကိုအဆုပ်အဖြစ်အသုံးပြုတဲ့ငါးမျိုးစိတ်လေးဖြစ်ပါလေ။ပူပြင်းတဲ့ကာလတွေမှာလျှက်စစ်ငရှင်တွေဟာအများအပြားမိတ်လိုက်လေရှိပါလေ။အမတွေဟာမျိုးဥ18000ခန့်ဥလီရှိပြီးအဲ့ဒီမျိုးဥတွေကိုအထီးရောအမပါတာဝန်ယူစောင့်ရှောက်လျက်ရှိတယ်။အထီးတွေဟာသူတို့ရဲ့ဓာတ်ရင်းနဲ့ဥတွေထားရှိရန်အတိုက်တွေဖန်တီးပြုလုပ်ကြပါလေ။ပောက်ဖွားလာတဲ့လျှက်စစ်ငရှင်ငယ်တွေဟာကြောရိုးမဲ့ရေတရဝငယ်တွေကိုဖမ်းယူစားတောက်တတ်ကြပါလေ။တခါတလေအခြားသောလျှက်စစ်ငရှင်တွေရဲ့မျိုးဥတွေကိုလည်းလိုက်လံရှာဖွေစားတောက်တက်ကြပါသေးတယ်။လျှက်စစ်ငရှင်တွေရဲ့တက်တန်းဟာပုံမှန်အားဖြင့်15နှစ်ခန့်ရှင်သန်နိုင်ကြပြီးစနစ်တကျမွေးမြူရင်နှစ်20အထိရှင်သန်နေထိုင်နိုင်ကြောင်းသိရပါသည်။ဟုတ်ကဲ့ဒီကနေ့တန်ဆင်တို့ channel ကနေပြီးတော့လျှက်စစ်တအားထုတ်လုပ်နိုင်တဲ့လျှက်စစ်ငရှင်တွေရဲ့အကြောင်းကိုဘဟုသုတရပွဲတင်ဆက်ခဲ့ရဖြစ်ပါသည်။ဘဟုသုတရပွဲရအကြောင်းအရာတွေနောက်ရမှာထပ်မံတင်ဆက်ပေးဖို့ရှိနေသေးတဲ့အတွက်ဆက်လက်စောင့်မျှော်ဖို့ဖိတ်ခေါ်ပါရစေ။ကျေးဇူးတင်ပါတယ်ရှင်။